ไม่รู้ว่าอะไรรู้ล่ะบิดูย่ายค้าล่ะไม่ตัดติหัวไม่เคลียร์มาเลยโอ้ไอ้เหล่านี่ลงอย่างลงเลยเนี่ยครับเนี่ยโอ้บ่ลงไม่รู้อ่ะมาเลยเมียบ่ลงไม่รู้อ่ะมาเลยว่าจะมาบ่ขึ้นเลยอ่ะถ้าจะอยู่ในบริษัทอ่ะอ่ะเสร็จสิมาล่ะเป้บ่ซื้อขนาดนี้ได้น้องว่าชาดิเบียกอ่ะอ่ะบ่ทําอย่างบ่นักตัวนี่ดีนี่ล่ะเนี่ยโอ้เลยว่าแล้วแกลงมาแล้วเนี่ยไม่รู้ว่ามานี่ครับเนี่ยเลย老弟，那边嘛，不是我老公的，老公不是住我老公的。哎，俺老弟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 那边
ဟဲ့ဝင်လာရှိသေးပါတော့ဘယ်နဲ့ဆိုင်မလဲတုံးလိုက်ပြီလေဒီပတ်စံနဲ့မတုံးမသေးဘူးဗျာဒီဒီမှာပဲလာတော့ဒီဆိုင်ဆိုင်မဝင်ရသေးဘူးရုပ်ပစာကြည့်ရလဲတီးတာလေဟောရောင်းရောင်းဒါအစီလေးအဲတရကစီဟုတ်တယ်ခဏနေဖြစ်ချင်ပါဘာလဲစီငါစီမနီမေမေဒါမှအစီစားဖို့ရောမင်းလေတရခံရမယ်ဒီနေ့တင်ဆက်ပေးခြင်းတဲ့အကြောင်းအရာကတော့မော်ချီတောင်ပေါ်မှာမိုးသည်းထန်စွာရွာသွန်းမှုတွေကြောင့်မြေပြိုမှုဖြစ်ပွားကနေအိမ်တွေလမ်းတွေပျက်စီးဆုံးရှုံးသွားတယ်ဆိုတဲ့အကြောင်းအရာလေးပါ။ကယားပြည်နယ်ဗောရခဲမြို့နယ်တောင်ဘက်ဆွန်မှာရှိတဲ့မော်ချီတောင်ပေါ်မှာမိုးသည်းထန်စွာရွာသွန်းမှုတွေကြောင့်မနေ့ကည7နာရီတောင်မှမြေပြိုကျမှုတွေဖြစ်ပွားခဲ့တယ်လို့သိရပါတယ်။ည7နာရီတောင်မှမြေပြိုမှုတွေစတင်ဖြစ်ပွားခဲ့တာဖြစ်ပြီးလူတွေအိမ်တွေလမ်းတွေပျက်စီးဆုံးရှုံးတာတွေရှိခဲ့ပြီးမြေလူပြောင်းဆုံးထိခိုက်တာတော့မရှိခဲ့ဘူးလို့သိရပါတယ်။ညက7နာရီတောက်ကပြိုတာအိမ်ပါသွားတဲ့လူတွေတော့ထိခိုက်မရှိပါဘူး။ညကစာတင်ကျောင်းတို့အသေးတွေအိမ်မှာသွားအိတ်တော့ပြီးခင်ပါတယ်။အခုတခြားနေရာနဲ့အန်နေတယ်ပြောလို့စင်ချရတဲ့နေရာတွေဖယ်နေတယ်လို့မော်ချီဒေသခံတို့ကပြောပါတယ်။လက်ရှိမှာအိမ်ပြန်စီဆုံးရှုံးသွားတဲ့မော်ချီဒေသခံတွေဟာသူတို့ရဲ့အသေးမိတ်ဆွေနေအိမ်နဲ့စာတင်ကျောင်းတွေမှာသွားရောက်နေထိုင်နေကြတယ်လို့သူကပြောပါတယ်။မြေပြိုမှုအပြီးမှာသက်ဆိုင်ရာဒေသခံအဖွဲ့အစည်းတွေရဲ့အကူအညီမြားရှိသေးပေမဲ့နောက်တော့အကူအညီတွေလာနိုင်ပါတယ်လို့သူကဆိုပါတယ်အခုလက်ရှိမော်ချီတောင်ပေါ်နေကတခြားဒေသတွေမှာလည်းပဲမြေအဲ့ရတွေကိုထပ်မံတွေ့ရှိရပြီးတော့စင်းချရတဲ့နေရာတွေကဒေသခံတွေဟာဘေးလွတ်ရာတွေကိုရွှေ့ပြောင်းနေထိုင်နေကြတယ်လို့သိရပါတယ်ရှင်ဆက်လက်ပြီးတော့မြေနေကြပုံစံမျိုးနဲ့မဟုတ်ဘဲနဲ့အမိုက်စားစပင်ကိနဲ့ပိတ်သက်ကိုဖန်ဆားလိုက်တဲ့အစိုးရနီနီခင်စောအကြောင်းကိုတင်ဆက်ပေးကြပါမယ်။အစိုးရနီနီခင်စောကတော့အမိုက်စားအတန်ပါဝါနဲ့အတူတင်းချင်းကောင်းများစွာကိုတည်ဆောထားပြီးတော့ပိတ်သက်တင်ရဲ့ချစ်ခင်အပြင်မှုကိုခိုင်မာရရှိထားသူဖြစ်ပါတယ်။သူမကတော့အခုအချိန်ကာလမှာဆိုရင်အမှုပညာအထောက်တွေကိုရှင်းနာထားပြီးတာယာတဲ့မိသားစုဘဝကိုအေးအေးချမ်းချမ်းဖြတ်သန်းနေတာဖြစ်ပါတယ်။ဒီနေ့မှတော့သူမရဲ့စပင်ပုံစံအသစ်ကိုခြားပြခဲ့တာဖြစ်ပါတယ်။ဆက်လက်ပြီးတော့တော်ထဲမှာငှက်ဖြားရောပါဖြစ်မှာဆွေးနေတဲ့ပြီးသူချစ်တော်ဒရိုက်တာကိုပေါ့ကြောင့်ကိုတင်ဆက်ပေးကြပါမယ်ဒရိုက်တာကိုပေါကတော့ပရိသတ်တီနဲ့မစင်းတဲ့ပြောဆောင်ဒရိုက်တာတူဖြစ်ပါတယ်။လူတိုင်းကချစ်ခင်ရတဲ့ကိုပေါကတော့စက္ကားရီမှာကြာရဆရုပ်ကိုအကောင်းဆုံးအပိုင်နိုင်ဆုံးတရုတ်ဆောင်နိုင်ခဲ့တဲ့အပြင်စက္ကားရီကိုလည်းဖန်တီးရှိုက်ကိုနိုင်တဲ့ဒရိုက်တာတူဖြစ်တာကြောင့်ချစ်ခင်အားပေးမှုများစွာကိုရရှိထားသူတူပါ။မြန်မာနိုင်ငံရဲ့လက်ရှိနိုင်ငံရေးအခြေအနေတွေနဲ့ပတ်သက်ပြီးအမှန်တရားဘက်ကိုချင်းမြတ်လို့သူပြီးပြီးပြည်သူတွေဘက်ကနေပြက်ပြက်သားသားရှက်တင်ခဲ့တဲ့အမှုပညာရှင်ဖြစ်ပါတယ်။ဒီလိုစိတ်ပြတ်သားတဲ့ကိုပေါကတော့ပြည်သူတွေအားလုံးကပုံမချင်နေကြတာဖြစ်ပါတယ်။ဒါရိုက်တာကိုပေါဟာပုံမှာ905ကကြီးနဲ့တရားစွဲခံထားရတာကြောင့်မိသားစုနဲ့ခွဲခွာပြီးတော့ကျန်တန်းနဲ့လူမျိုးနယ်မြေကိုရောက်ရှိနေတာဖြစ်ပါတယ်။လူမျိုးနယ်မြေကိုရောက်ရှိနေတဲ့ကိုပေါကတော့ကြာရတောင်ဝန်ကိုအကောင်းဆုံးထမ်းဆောင်ပြီးတော့ရှက်ဖာရင်ကအတူနေရှဲပေါ်တွေအတွက်ဟင်းနေပါချက်ကျွေးတက်ပါသေးတယ်။အနုပညာဘက်ကဗတ်ဆောင်တော်တဲ့ကိုပါဟာအမတရားဘတ်တော်သားညီကိုတွေအတွက်ပေါ်တိုပကြီလေးတွေကိုလည်းဆွဲပေးပြီးတော့နိုင်ငံရေးတချင်းတွေကိုလည်းရင်းဆက်ပေးတတ်ပါသေးတယ်။လက်ရှိမှာကိုပေါရဲ့ကျမ်းမာရေးအခြေအနေနဲ့ပတ်သက်ပြီးတုံ့ကွေးလောက်ပဲလာပါငှက်ဖျားတော့မလုပ်ပါနဲ့။ပုံမနေ့ကဖြစ်သည်ဆိုပြီးတော့သူ့ရဲ့လူမှုကွန်ရက်ဆာမျက်နှာပေါ်မှာမနေ့ကရိုက်ခဲ့တဲ့ဓာတ်ပုံလေးနဲ့အတူပရိသတ်ကြီးအတွက်ကျေးတာမျှဝေအတည်ပြုလာတာဖြစ်ပါတယ်ရှင်ခက်ခဲချက်တက်နဲ့လွမြောက်နေပြီးမှရောက်ရှိနေပြီးတော့တာပြည့်အတွက်တာဝန်ထမ်းဆောင်နေတဲ့တရုတ်ဆောင်ဒါရိုက်တာကိုပေါ့ရဲ့ကျမ်းမာရေးအမြန်ဆုံးပြန်လည်ကျမ်းမာလာပါစေလို့ဆုတောင်းပေးလိုက်ပါတယ်ရှင်
စနေပြီးတော့ကျမနဲ့ပေါင်းတင်ရတာနေကြတယ်ထင်ရင်လည်းမပေါင်းပါနဲ့ဆင်မဆိုးပါကိုဆိုပြီးတော့တည်ပြောတာတဲ့လှမယ်တင်တင်ကြောင့်ကိုတင်ဆက်ပေးကြပါမယ်။အလောမယ်တင်တင်ကတော့ချစ်စရာကောင်းတဲ့သူမရဲ့အမှုရာတွေနဲ့တူပရိသတ်တွေကိုဖန်ဆာထားတဲ့ဇာတ်ကားတွေမှာအကောင်းဆုံးသင်ယူဆောင်နိုင်ခဲ့တဲ့အတွက်ကြောင့်ပရိသတ်တွေရဲ့ချစ်ခင်အားမှုကိုဒီနေ့တိုင်အပြည့်ဝရရှိထားသူဖြစ်ပါတယ်။သူမကတော့အခုချိန်ကာလမှာဆိုရင်တော့အနုပညာအလုပ်တွေကိုရှင်းနာထားပြီးတရားရဲမိသားစုကနဲ့အေးအေးချမ်းချမ်းပြသနေသူဖြစ်ပါတယ်။သူမရဲ့ခန်းစားချက်တွေကိုလည်းလူပုဂ္ဂိုလ်ရဲ့မှာအမြဲတမ်းဖော်ပြလေးရှိပါတယ်။ဒါကတော့သက်ဆန်ရှိလို့အတိုင်းဝိုင်းကအရန်ချမ်းသာနေလို့ကျမနဲ့ပေါင်းတင်ရတာနေကြတဲ့ထင်ရင်လည်းမပေါင်းကြပါနဲ့စိတ်မဆိုးဘူးဟန်ဆောင်ပေါင်းနေပါနေတော့ဆိုပြီးတော့ရှင်းသားခဲ့တာဖြစ်ပါတယ်။ဆက်ပြီးတော့အကော်ပြေသူတရုတ်ဆောင်ကျော်စုရဲ့ရှုဝဲချက်တွေကိုပြောပြလာတဲ့အစိုးရလွှမ်းပိုင်ချောင်းကိုတင်ဆက်ပေးကြပါမယ်။အစိုးရလွှမ်းပိုင်ကတော့အမိုင်းစားအတန်ပါဝါနဲ့အတူတင်းချင်းကောင်းများစွာကိုတည်ဆုံထားပြီးတော့ပရိသတ်တွေရဲ့ချစ်ခင်အားပေးမှုကိုအခိုင်အမာရရှိထားတဲ့အစိုးရတယောက်ဖြစ်ပါတယ်။ဒါကတော့အခုချိန်ကာလမှာဆိုရင်အမှုပညာအလုပ်တွေကိုရန်နာထားပြီးတရားရဲမိသားစုကနဲ့အေးအေးချမ်းချမ်းပြသနေတာဖြစ်ပါတယ်။အကူဖြစ်သူကြော်စုနဲ့ပတ်သက်တဲ့ရှုဝဲချက်တွေကိုလည်းပြောပြလာပါတယ်။အကူကတတော်ချောတယ်၊စော်လဲကြည့်တယ်၊တယောဆောင်လဲကောင်းတယ်ဆိုပြီးတော့ပြောပြခဲ့တာဖြစ်ပါတယ်ရှင်။ဆက်လက်ပြီးတော့ကြိုင်လုံးလိုရှိတဲ့ပတ်စံအကုန်သုံးပြီးတော့ဝင်လိုက်တဲ့အရာတစ်ခုကိုထောက်ကျလာခဲ့တဲ့အစိုးရရင်ရန်ချမ်းအကြောင်းကိုတင်ဆက်ပေးကြပါမယ်။စရောရန်ချမ်းကတော့အမိုင်စာရက်တခြင်းနေတဲ့တို့လူငယ်ပြိသက်တည်းရဲ့ချာမှာရေပန်းစားခဲ့တဲ့စရောတယောက်ဖြစ်ပါတယ်။ရန်ချမ်းကတော့ຫນွေဦးတော်နိုင်ကြီးမှာပြည်သူဘက်ကနေရှက်တည်ခဲ့ပြီးတော့ဖမ်းရမ်းထောက်ခံထားရလို့နိုင်ငံသားကိုမိသားစုနဲ့အတူရောက်ရှိနေတာဖြစ်ပါတယ်။ဒီနေ့မှလည်းစရောရန်ချမ်းကကြိုင်လုံးလိုရှိတဲ့ပတ်စံအကုန်သုံးပြီးတော့ဝယ်လိုက်တဲ့အရာကိုထောက်ကျလာခဲ့တာဖြစ်ပါတယ်။ရန်ချမ်းကတော့ပါတဲ့ပတ်စံနဲ့လည်းချိန်ရသေးတယ်အသုံးဝင်ပြီးကိုကြိုက်တဲ့ပုံစံဖြစ်ဖို့ကအရေးကြီးတယ်။အယောင်ဆိုလဲကိုကအမေရမှကြိုက်တာဖြစ်ချင်ရဖြင့်နောက်ကိစ္စနောက်မှရှင်ဝယ်ပြလိုက်ပြီးအဝိစောစလုံးကြီးဆိုပြီးတော့စနောက်လာတာဖြစ်ပါတယ်ရှင်ဆက်လက်ပြီးတော့ဝေဖန်တိုက်ခိုက်မှုတွေရှိနေပြီးမြေလိုက်စေးတွေမှာသိန်းထောင်ကြီးရောင်းနေရတဲ့အကြောင်းဝန်တာစွာနဲ့ပြောလာတဲ့တယောက်ဆောင်မြင့်ချင်းချောင်းကိုတင်ဆက်ပေးကြပါမယ်မြန်မာပြည်ကတော့ဗီဒီယိုဇာတ်ကားတွေကနေကြာရဆက်ရုံမှာပြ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 တင်းဆောင်နိုင်မှုတွေကြောင့်ပရိသတ်တင်ရအပြည့်မှုကိုခိုင်မာရရှိထားသူဖြစ်ပါတယ်။လက်ရှိမှာတော့တင်းဆောင်မှုကြီးကမြို့ပညာအလုပ်တွေနဲ့ဆင်ရွှေရနာလိုက်စီတွေကိုပဲပုံမရောင်းချလုပ်ကိုင်နေတာဖြစ်ပါတယ်။ဝေဖန်တိုက်ခိုက်မှုတွေရှိပြီးနဲ့လိုက်စီတွေမှာသိန်းထောင်ကြီးရောင်းနေရတဲ့အကြောင်းမြို့ကြီးကဝမ်းသာစွာနဲ့ပြောပြလာတာဖြစ်ပါတယ်ရှင်။စနေပြီတော့တောင်းရင်ပြန်ပရိသတ်တွေအမြင့်ကျယ်ဆုံးအဖြစ်ကျယ်ဆုံးဆန္ဒကိုဒီနေ့မှပြသလိုက်တဲ့နိုင်လင်းချောင်းကိုတင်ဆက်ပေးကြပါမယ်။အခုနောက်ပိုင်းနှစ်တွေမှာအနုပညာလောကမှာဇာလန်းတွဲတွေခေတ်စားလာခဲ့ပြီးတော့ဇာလန်းတွဲထုံးတွင်းတဲ့ channel များစွာတွေမှာပရိသတ်တွေနှစ်သက်သဘောကြသောမင်းသားမင်းသမီးတယောက်ဆောင်တွေထွက်ပေါ်တဲ့နေရာပရိသတ်တွေကြိုက်နှစ်သက်တဲ့ဇာလန်းတွဲတွေအများဆုံးပေါ်ထွန်းရနေရာကတော့ MRTV4 ရုပ်သံလိုင်းလို့ဆိုရင်မှာပါဘူး။MRTV4 ဇာလန်းတွဲအများစုကတော့ပရိသတ်တွေနှစ်သက်သဘောကြမှုကိုလက်ခံရရှိခဲ့သလိုဇာလန်းတွဲတယောက်ဆောင်တွေကလည်းကြာရဆက်ရုပ်တွေတိုင်းမှာအပြည့်အစုံအကောင်းဆုံးနဲ့ဖြစ်အောင်လက်တွဲညီညီပေါ်ပြသနိုင်ခဲ့လို့ MRTV4 တယောက်ဆောင်နေဆိုရင်တော့ပရိသတ်တွေသဘောကျနှစ်သက်အားပေးမှုအခိုင်အမာရရှိသူတွေပဲဖြစ်ပါတယ်။ MRTV4 ရုပ်သံကနေဒီလိုအောင်မြင်လာတဲ့ဇာတ်လမ်းတွေတယောက်ဆောင်နေများစွာတွေမှာမှပြီးခဲ့တဲ့လပိုင်းကထုံးလင့်ပြသခဲ့တဲ့တောင်းရင်ပြန်ဖူးနှပေးမှာစာရင်းလုပ်ထားခြင်းနဲ့ဆိုတဲ့ဇာတ်လမ်းတွေဟာဟောရခင်မျိုးရှင်ဇာတ်ကားကြီးအဖြစ်နဲ့အောင်မြင်ခဲ့တယ်လို့အခုတစ်ခါမှလည်းဇာတ်လမ်းတွေအနေနဲ့ပြန်လည်ရှိုက်ကိုပုံပေါ်ကဖြစ်ဆက်တင်ပြခဲ့ရမှာလည်းပဲပရိသတ်တွေဝဝကွယ်ဆုံးလို့အားပေးခဲ့ကြရတဲ့ဇာတ်လမ်းတွေတစ်ခုဖြစ်ပါတယ်။တောင်းရင်ပြန်မှာပါဝင်ကြတဲ့ဇာတ်လမ်းတွေတိုင်းကိုပရိသတ်တွေကအားရကြည့်နေဖြစ်ခဲ့ကြလို့အထက်ကဆက်ဆောင်နေဖြစ်တဲ့နိုင်လင်းတင်မီဦးတက်တက်နဲ့ညမိုးသူတို့ရဲ့တရုတ်ဆောင်ချက်တွေပြင်းပြပြောင်းပြောင်းမှုကိုလည်းပရိသတ်တွေအားလုံးကနှစ်သက်သဘောကျနေတာပါ။ဇာတ်လမ်းတွေကစားပြီးတော့စက်သိမ်းပိုင်းအထိစက်သိမ်းပုံစက်သိမ်းနေတဲ့တရုတ်ဆောင်ချက်တွေကိုပရိသတ်တွေကကျင်းနဲ့အားရဖြစ်ခဲ့ဆိုရင်လည်းပရိသတ်တွေရှင်နေမှာတော့သူတို့အားပေးမှုအလိုက်ဖြစ်ချင်းမြင်ချင်းတွေးချင်းနဲ့လူရင်းဆန္ဒတွေတချို့ကြန့်ရှိနေတာကိုတွေ့ရပါတယ်။ဒီနေ့မှာတော့ပရိသတ်တွေရဲ့သဘောဆန္ဒကိုကိုနိုင်လေးနဲ့မမအူကဖြစ်စည်းကပရိသတ်တွေကိုကျင်းလို့နှစ်သိမ့်မှုတစ်ခုပေးလိုက်ခဲ့တယ်လို့ဆိုရမှာပါ။ကြော်ထက်ဆောင်လို့ခေါ်တဲ့နိုင်လေးကတော့တောင်းရင်ပြန်ဆန္ဒတွေကမမအူဖန်တွေအတွက်ဖြစ်စည်းမှုတွေတစ်ခုလုပ်ပေးလိုက်တဲ့အကြောင်းကိုတောင်းရင်ပြန်ဆန္ဒတွေထဲမှာတက်တန်းနဲ့ပဲမင်္ဂလာဆောင်ခဲ့ရတယ်။မမအူနဲ့ရောညမိုးသူနဲ့ရောမင်္ဂလာမဆောင်ခဲ့ရဘူး။မမအူကိုတနာနေတဲ့ပရိသတ်တွေအတွက်မင်္ဂလာဆောင်တဲ့ပုံရိပ်လေးတွေဖန်ပြီးပေးတာပါဆိုပြီး
ပြောတာကတော့မမအုံနဲ့မင်္ဂလာပုံရိပ်တင်ရှိခိုးဖြစ်တဲ့ပုံကိုပြောပြခဲ့တာဖြစ်ပါတယ်။ဆုထက်လန်ကလည်းပဲတောင်းရင်ပြန်ကဆုထက်အတွက်မတရားတဲ့အရာချင်းရှိခဲ့တဲ့စကားပါပြည်သက်တီပြီးတဲ့နေရာလေးတစ်ခုရတာခဲ့တဲ့အတွက်လည်းကျေနပ်ရပါတယ်။မောင်ထိတ်ထားဆန်ကိုင်းကြုံကြီးဆိုပြီးတော့ ထိုးလေးတွေတွေ့ရတော့လည်းပြောရပါတယ်ဆိုပြီးတော့တောင်းရင်ပြန်နဲ့ပတ်သက်လို့ပြည်သက်ချစ်တော်မမအူကမမရဲ့ရစကားလေးတွေပြောကြရင်လည်းပြည်သက်တွေကိုကျေးဇူးတင်စကားဆိုလာခဲ့တာဖြစ်ပါတယ်။ကိုနိုင်လေးနဲ့မမအူကိုချစ်ကြတဲ့တောင်းရင်ပြန်ဆန္ဒနဲ့ဖန်လေးနေနေနဲ့နိုင်လေးနဲ့မမအူရဲ့မင်္ဂလာပွဲဆောင်တဲ့ပုံရိပ်လေးကိုကြည့်ပြီးသက်သက်တဘောကြပါမမအူကိုချစ်ခင်တလာကြတဲ့မမအူဖန်လေးနဲ
သချင်းလေးတစ်ပုဒ်တင်ပေးလာရင်လူထွက်ပုံပြန်မခေါ်ပါဘူးလို့ရှင်းပွင့်ရှင်းသားလာတဲ့ဖေဖေမနှောအကြောင်းကိုတင်ဆက်ပေးကြပါမယ်။ဆိုတော်မနှောကိုလူတိုင်းသိပြီးသားဖြစ်မှာပါ။သူဟာထူးခြားတဲ့ပင်ကိုအတန်ချိုတာလုံးနဲ့မြမအတန်စင်တွေကြောင့်ပရိသတ်ကြာနာမည်ကြီးသူတစ်ယောက်ဖြစ်ပါတယ်။သူကတော့အခုချိန်ကာလမှာဆိုရင်နုပညာအလုပ်တွေကိုရည်နာထားပြီးတာယာတဲ့မိသားစုကနဲ့အေးအေးချမ်းချမ်းဖြစ်တန်းနေတာဖြစ်ပါတယ်။ဒီနေ့မှာတော့သားနဲ့သမီးကိုလွှမ်းလို့တချင်းအစ်တလေးတစ်ပုဒ်တင်ပေးလာပါတယ်။သားနဲ့သမီးကိုသတိရလို့ဒီတချင်းလေးတင်ပေးလိုက်တယ်ဗျာ။သားကမောင်ကြောင်သာသမီးကတောသူလုံမလေးကိုယ်တော်ကိုရင်ကြီးနဲ့ဆရာလေးပေါ့ဗျာလွှမ်းနေမင်းတို့အိမ်ပြန်မခေါ်ပါဘူးကျွန်တော်တို့ကပဲဒီလွှမ်းဆော့ခြင်းတွေဝေးရာတစ္ဆာလေးပါကိုသိမြအောင်ကြိုးစားကြရမှာဖြစ်တယ်ပေါ့ခင်ဗျာဆိုပြီးတော့ရှင်းသားလာခဲ့တာဖြစ်ပါတယ်